React ကိုလေ့လာနေကြတဲ့လန်နာများအားလုံးမင်္ဂလာပါဒီသင်ခန်းစာလေးမှာ React ကို installation လုပ်တဲ့အခါမှာဆိုလို့ရှိရင် file ကိုအသုံးပြုပြီးတော့ installation လုပ်ပြသွားမယ့်သင်ခန်းစာလေးပဲဖြစ်ပါတယ်ပုံမှန်ဆိုလို့ရှိရင် React ကို install လုပ်တဲ့အခါမှာnpx create react app ဆိုတဲ့အဲ့ဒီ command ကိုအသုံးပြုပြီးတော့ install လုပ်ကြပါတယ်ဒါပေမဲ့အခုသင်ခန်းစာမှာက file ကိုအသုံးပြုပြီးတော့ install လုပ်ပြသွားမှာဖြစ်ပါတယ်ဘာလို့လဲဆိုလို့ရှိရင် file ကိုအသုံးပြုပြီးတော့ install လုပ်တာက create react app နဲ့အသုံးပြုတာထက်ပိုပြီးတော့မြန်ဆန်လို့ပဲဖြစ်ပါတယ် okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ vite ကို internet ကနေပြီးတော့ရှာဖို့လိုအပ်ပါတယ်ဘယ်လိုမျိုး install တင်ရမလဲဆိုတာကိုသိဖို့လိုအပ်ပါတယ်ပေါ့နော် okay ဒါဆိုလို့ရှိရင်တော့ဒါက browser လေးပဲဖြစ်ပါတယ်အခုသင်ခန်းစာနဲ့ပတ်သက်ပြီးတော့ဒီဘာတွေတင်မှာလဲဘာတွေလေ့လာရမလဲဆိုတဲ့အဲ့ဒီသင်ခန်းစာတွေအားလုံးကိုကျွန်တော်ရဲ့ဒီ GitHub ပေါ့နော် GitHub ရဲ့ repository ထဲမှာရှိနေပါတယ် okay ဒါဆိုလို့ရှိရင်တော့ installation မလုပ်ခင်ပေါ့နော်ဒါလေးကိုအရင်ကြည့်လိုက်ကြရအောင်ပါအဲ့တော့ကျွန်တော်တို့ github.com ပေါ့နော် github.com/ ဒီနေရာမှာ user နဲ့အနေနဲ့ sanlin.stik3 ဆိုပြီးတော့ဖြစ်ပါတယ်ဒီလိပ်စာလေးကိုလာလိုက်ပါဒီလိပ်စာကိုလာလိုက်တဲ့အခါမှာဆိုလို့ရှိရင်အခုလိုမျိုးကျွန်တော်ရဲ့ဒီ GitHub ကိုတွေ့မြင်ရပါလိမ့်မယ်ဒီလိုမျိုးတွေ့တဲ့အခါမှာဆိုလို့ရှိရင် repository ဆိုတဲ့အထက်ကိုဝင်သွားလိုက်ပါโอเคခဏလေးစောင့်မယ်ဒီထက်ကိုရောက်တဲ့အခါမှာဆိုလို့ရှိရင်ဒီမှာကြည့်ကြည့်လိုက်ပါ react dev rec dev v2 ဆိုလို့ရှိပါတယ်ဒီထက်ကိုလမ်းပြီးတော့ဝင်သွားပေးလိုက်ပါဒီနေရာမှာသင်ခန်းစာတွေအားလုံးကိုဒီ repository ထဲမှာတွေ့မြင်ရပါလိမ့်မယ်အဲ့ဒီမှာဆိုပါစို့ကျွန်တော်တို့ကဒီမှာ react render html တို့ react jsx တို့ပေါ့နော်အဲ့ဒီဒီသင်ခန်းစာတွေကိုပေါ့နော်ဒီ branch ကနေပြီးတော့တွားပြီးကြည့်လို့ရပါတယ်လောလောဆယ်ကကြတော့ main ဆိုတဲ့ branch တခုပဲရှိပါသေးတယ်အဲ့ဒီနေရာမှာကျွန်တော်က react render html ဆိုတဲ့သင်ခန်းစာလေးကိုစလိုက်ပြီးပဲဆိုပါစို့ဒါဆိုလို့ရှိရင်အဲ့ဒီ main ဆိုတဲ့အောက်မှာပေါ့နော် main ဆိုတဲ့အကောင်လေးကို click နေလိုက်ပါသူ့ရဲ့အောက်မှာဒီ main ဆိုတဲ့အောက်မှာပေါ့နော် react render html ဆိုပြီးတော့နောက်ထပ် branch လေးတစ်ခုထပ်ပြီးတော့တိုးသွားပါလိမ့်မယ်ဒီလိုမျိုးနည်းနဲ့ကျွန်တော်တို့သင်ခန်းစာတွေကို unit အလိုက်လေ့လာလို့ရပါတယ် okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ vite ကိုအဲ့ဒါလေးကနေပြီးတော့ရှာလိုက်ပါမယ်အဲ့နောက်ထပ် tab လေးဖတ်ပြီးတော့ vite vite ဆိုပြီးတော့လေးရှာကြည့်လိုက်ပါ sorry ကျွန်တော်ဒီတိုင်းမရှာနဲ့เนาะကျွန်တော်ကအရင်ရှာပြီးသားမို့လို့ vite vite ဒီတိုင်းလေးပဲရှာကြည့်ပါ okay ဒါလေးဒီတိုင်းလေးရှာလိုက်တဲ့အခါမှာဆိုလို့ရှိရင် vite.jsဆိုပြီးတော့တွေ့မြင်ရပါလိမ့်မယ်သူရဲ့ official website က https://vite.js.dev လေးပဲဖြစ်ပါတယ်သူရဲ့ logo လေးကကျွန်တော်တို့ညာဘက်မှာတွေ့မြင်နေရတဲ့ vite ပုံသဏ္ဍာန်လေးနဲ့ဖြစ်ပါတယ် okay เนาะဒီနေရာမှာ vite ဆိုပြီးတော့ v ပုံသဏ္ဍာန်လေးနဲ့ပေါ့နော် ပြီးပါတယ်ဆိုလို့ရှိရင်ဒီနေရာမှာမိုးကြိုးသွားလို့မျိုးရှိတယ် okay ဒါဆိုတော့ဒီမှာ vite ကကျတော့ software တစ်ခုဖြစ်ပါတယ်ပေါ့နော် vite ကကျတော့ local development server ပြီးပါတယ်ဆိုလို့ရှိရင်ဘယ်သူကရေးထားပါတယ်စသဖြင့်ဒါလေးတွေတွေ့မြင်ရပါလိမ့်မယ်ဟုတ်ပြီနော်ဆိုတော့ဒီနေရာမှာကျွန်တော်တို့ကဒါတွေကိုမဖတ်နေတော့ဟုတ်ပြီနော်အဲ့တော့ဒါကိုမဖတ်နေတော့ဘယ်နေရာကိုသွားမှာလဲဆိုလို့ရှိရင်တော့ vite ဆိုပြီးတော့သူရဲ့ဒီ website လေးကိုထဲကိုပဲဝင်သွားပါမယ် okay ဆိုတော့ဒီတဲ့ကိုရောက်လာတဲ့အခါမှာဆိုလို့ရှိရင်တော့ဒီမှာ get started ဆိုပြီးတော့ရှိပါတယ်ဒါလေးကို click တစ်ချက်နှိပ်ပေးလိုက်ပါ security နဲ့ဆွဲလိုက်တဲ့အခါမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ Java security ဘာဖြစ်တယ်ညာဖြစ်တယ် react ဒါတွေအားလုံးကိုတွေ့မြင်ရပါလိမ့်မယ်ဆိုတော့ကျွန်တော်တို့ကြည့်ရမှာက with npm ဆိုပြီးတော့ဒီနေရာကိုပဲကြည့်ရမှာဖြစ်ပါတယ်အဲ့မှာဆိုလို့ရှိရင်တော့ npm create vite latest ဆိုပြီးတော့ဒီ command လေးကိုကျွန်တော် rapid လိုက်တယ်ဆိုလို့ရှိရင်ရပါပြီဒါပေမဲ့တခုreviewပါဘာလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ vite ကိုအသုံးပြုပြီးတော့ react ကို install တင်မယ်ပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ computer ထဲမှာ npm ရှိနေဖို့လိုအပ်ပါတယ် npm ကဘယ်နာနေလိုတာလဲဆိုလို့ရှိရင်တော့ node.js ကနေပြီးတော့ node.js ကနေပြီးတော့ပဲလာပါတယ်ဗောနော်ဆိုလို့ရှိရင်ဒီမှာကြည့်ကြည့်လိုက်ပါ vite ကကျတော့ requires လိုအပ်ပါတယ်ဘယ်သူကိုလဲ node.js ကိုလိုအပ်တယ် okay အတာဆိုလို့ရှိရင်တော့ right click open a new tab လေးနဲ့ဖွင့်ကြည့်လိုက်ပါဒါဆိုလို့ရှိရင်တော့ node.js ကိုရောက်ရှိလာပြီဖြစ်တယ်ဒီနေရာမှာ version တစ်ခုတွေ့ပါလိမ့်မယ်လန်နာတို့အနေနဲ့ ls ဆိုတဲ့အဲ့ဒီ version ကိုပဲဒီ install လုပ်ပါလို့ကျွန်တော်ပြောချင်ပါတယ်ပေါ့နော်အဲ့တော့ဘာလို့လဲဆိုလို့ရှိရင်သူက recommend ပေးထားလို့ပါ add-in ဆိုတာက long time support ဆိုပြီးတော့ချက်ပြပါတယ် current ဆိုတာကအခုလက်ရှိနောက် show ရောက်ရှိနေတဲ့ version ပေါ့နော်တကယ်လို့ကျွန်တော် error ပညာတကတက်ပြီဆိုလို့ရှိရင် current မှာကရှာဖို့အတွက်အခက်အခဲဖြစ်တယ်ဆိုတော့ add-ins ကကြတော့ကျွန်တော်တို့ long time support ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီရှေ့လူတွေမေးထားတဲ့ error တွေကိုဒီ version ကနေအလုပ်တကူရှာလို့ရပါတယ်ပေါ့နော် okay ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဒီနှစ်ခုမှာကြိုက်တာတွင်လို့ရတယ်ဒီ recommend ပေးတာကကြတော့ add-in ဆိုတဲ့ edit version လေးကို recommend ပေးပါတယ်ဆိုတော့အဲ့လိုမျိုး install ဘာညာတကလုပ်ဖို့အတွက်ကကိုယ့်ဘာသာကို internet ကနေပြီးတော့အလွယ်လေးဒီရှာကြည့်လိုက်ပါဘယ်လိုမျိုး install တင်ရမလဲဆိုတာကိုပေါ့နော်ဒါပေမဲ့ဒါမှမဟုတ်ကျွန်တော်ရဲ့ YouTube မှာလည်းပဲလာပြီးတော့လာရှာလို့ရပါတယ် YouTube ဆိုပြီးတော့လေးရလိုက်ပါပြီးပါတယ်ဆိုလို့ရှိရင်တော့ sanlin.stike ဆိုပြီးတော့လေးပဲရိုက်ရှာကြည့်လိုက်ပါဒါဆိုလို့ရှိရင်တော့ဒီပထမဦးစောဒီနေရာမှာတွေ့ပါလိမ့်မယ်နော်အဲ့ဒီထဲမှာဆိုလို့ရှိရင် click နဲ့တခြားလိုက်ပါဒီထဲမှာ vite ကိုဘယ်လိုမျိုး install တင်တာလဲဒီမှာ
အရင်တင်ထားပြီးတဲ့သင်ခန်းစာတွေလည်းရှိတယ်နောက်တဲ့သင်ခန်းစာတွေအများကိုလည်းပဲဒီထဲမှာပဲကျွန်တော်ဒီ free အနေနဲ့ထည့်ပေးထားပါနေပေါ့နော် okay ဆိုတော့ဒါလမ်းကြုံတို့လေးမိတ်ဆက်ပေးတာပါဆိုတော့ဒီ Node.js ကို install တင်ပြီးသွားပြီးပဲဆိုပါစို့เนาะ install တင်ပြီးသွားတဲ့အခါမှာဆိုလို့ရှိရင်တော့ Vite ကကြတော့ Node.js version ကို40 plus ဖြစ်နေဖို့လိုအပ်ပါတယ်လို့ပြောနေ40 plus ရဲ့အထက်ပဲပေါ့เนาะဒီလိုမျိုးအထက်တီဖြစ်ဖို့လိုအပ်ပါတယ်အဲ့ဒီမှာဒီ16ဒီအထက်လဲရတယ်ဒါပေမဲ့လည်းပေါ့နော်တချို့ template တွေကိုကျွန်တော်တို့ကဒီ install လုပ်တဲ့အခါမှာဆိုလို့ရှိရင်ပေါ့နော် Node.js ကိုကျွန်တော်တို့ကအမြင့်ဆုံးဖြစ်နေဖို့လိုအပ်ပါတယ်ဒါမှသာလေသူကအလုပ်လုပ်ပါလိမ့်မယ်ပေါ့နော်ဒါကကျတော့တချို့ template တွေကိုပဲပြောနေမှာ okay ဆိုတော့ကျွန်တော်တို့ဒီဘက်ကတင်လိုက်ခြင်းအားဖြင့်ကျွန်တော် version ကဘယ်လောက်ဖြစ်နေပြီလဲ80တောင်ဖြစ်နေပြီဆိုတော့ဒီမှာ16တောင်ကျော်နေပြီဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့နောက်ဆုံး latest ဒီ version လေးပဲဖြစ်ပါတယ်ပေါ့နော် okay ဆိုတော့နောက်ဆုံး latest version ရပြီဆိုလို့ရှိရင်ကျွန်တော်ဘယ်လိုလုပ်မလို့ npm create file ဆိုပြီးတော့ဒါကိုကျွန်တော်တို့ install တွင်ပေးရပါမယ်ပေါ့နော်ဒါပေမဲ့မတည်ပါနဲ့哦 npm ဆိုတဲ့အဲ့ဒီ comment ကို run ဖို့အတွက်ပေါ့နော် npm ကကျွန်တော်ရဲ့ computer ထဲမှာရှိလားဆိုပြီးတော့တစ်ချက်စမ်းပေးဖို့လိုအပ်ပါတယ်ဆိုတော့ဒီပထမဦးဆုံးသင်ခန်းစာလေးကကြတော့နည်းနည်းလေးရှိပါလိုက်ပါမယ်ပေါ့နော် okay ဆိုတော့ဒါကကြတော့ကျွန်တော်ရဲ့ terminal လေးဖြစ်တယ်အဲ့တော့ Lana တို့မှာ Lana တို့က Windows အသုံးပြုနေတဲ့ user တွေဖြစ်တယ်ဆိုလို့ရှိရင်เนาะ Lana တို့အနေနဲ့ဒီ search ကနေပြီးတော့ပေါ့နော် cmd ဆိုပြီးတော့ဒီတက်လေးရိုက်ကြည့်ကြည့်လိုက်ပါဒါဆိုလို့ရှိရင်ဒါလေးကြာလာပါလိမ့်မယ် okay ဒါလေးကြာလာတဲ့အခါမှာဆိုလို့ရှိရင် npm -v ဒီတိုင်းလေးပဲရိုက်ကြည့်ကြည့်ပါ okay တော့နည်းနည်းတော့ကြာလိမ့်မယ်နောက်တစ်ခုအနေနဲ့ကကြတော့ npm node -v ဒီတက်လေးရိုက်ကြည့်ကြည့်လိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ version လေးရရှိလာပါလိမ့်မယ်ဒါကကြတော့ Windows ကိုအသုံးပြုတဲ့ Lana တွေအတွက်ပါအခုဒီ Mac OS ဒါမှမဟုတ်ဒီUbuntu ပေါ့နော် Linux OS တွေကိုအသုံးပြုတဲ့ Lana တွေကကြတော့ဒီဘက်ကနေပြီးတော့ npm -v ခဏလေးစောင့်မယ်ဒါဆိုလို့ရှိရင်တော့ဒီမှာ version လေးရရှိလာပါပြီနောက်တစ်ခုအနေနဲ့က node node -v ဒါဆိုလို့ရှိရင်ဒီမှာကြည့်ကြည့်လိုက်ပါ version 80ဖြစ်နေပြီပဲဖြစ်ပါတယ် okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ခုနကဒီဘက်မှာလောက်လိုက်တဲ့ npm create vite ကိုကျွန်တော်အသုံးပြုလို့ ready ဖြစ်နေပြီပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ဒီမှာ copy လေးရှိပါတယ် click နှိပ်ချလိုက်ပါကျွန်တော်တို့ဒီလိုမျိုးလူပြင်းတွေအတွက်ပေါ့နော်အဲ့တော့မရေးချင်ဘူးဆိုလို့ရှိရင်ဒါလေးကိုနှိပ်လိုက် okay နှိပ်ပြီးပြီးသွားတယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ project ကိုမြည်သည့်နေရာမှာထားမှာလဲအရေးကြီးပါတယ်ကျွန်တော်က desktop ပေါ်မှာပဲထားပါမယ် right click new okay new ဆိုပြီးတော့ဒီနေရာမှာ folder ရဲ့နာမည်ကိုကြိုက်တာပေးလို့ရပါတယ်god ဆိုပြီးတော့ကျွန်တော်ပေးလိုက်ပါမယ်ဟုတ်ပြီเนาะဆိုတော့ဒီတိုင်းလေးပဲပေးလိုက်ပါတယ် app ရတယ်ဆိုလို့ရှိရင်တော့ right click service ထဲကနေပြီးတော့ new terminal app ဆိုပြီးတော့ဒီတိုင်းလေးသွားလိုက်လို့ရတယ်ဒါကကျွန်တော် Windows ကိုsorry ဒီ Mac OS ကိုအသုံးပြုတဲ့ Lana တွေအတွက်ပါ app ရတယ်ဆိုလို့ရှိရင်တော့ခုနကကူးလာတဲ့ command လေးကိုပေါ့နော် right click copy ဆိုပြီးတော့ sorry paste ဆိုပြီးတော့ချပေးလိုက်ပါပေါ့နော်အဲ့တော့ Windows ကိုအသုံးပြုထားတဲ့ Lana တွေအတွက်ကဆိုလို့ရှိရင်တော့ခုနကဒီမှာဒီ god လေးမလားဟုတ်တယ်နော်အဲ့တော့ဒီထဲကိုဝင်သွားလိုက်ပါ double click နှိပ်ပြီးတော့ဝင်သွားလိုက်မယ်အဲ့တော့ဒီတက်ကိုရောက်ရှိလာတဲ့အခါမှာဆိုလို့ရှိရင်တော့ဗာမြင်ရလဲဆိုတော့ဘာမှမမြင်ရပါဘူးအဲ့တော့ဘာမှမမြင်ရလဲ never mind ကိစ္စမရှိဘူးဒီအပေါ်မှာသူ့ရဲ့ဘာလေးရှိပါတယ်ဗောနော်ဒီဘောက် click နှိပ်လိုက်ပါနှိပ်ပြီးသွားဆိုလို့ရှိရင်တော့ cmd enter ဒါဆိုလို့ရှိရင်တော့ terminal လေးရလာလိမ့်မယ်ဘာလို့ဒီလိုမျိုးလုံလိုက်တာလဲဆိုလို့ရှိရင်เนาะကျွန်တော်တို့အခုလက်ရှိဖွက်ထားတဲ့နေရာမှာပဲကျွန်တော်တို့တွေဒီသူ့ရဲ့ directory ကိုလမ်းမင်းတော့လိုချင်လို့ပါအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကနေပြီးတော့တစ်ခေါက်သွားရှာနေရပါမယ်ဗောနော် cmd ကိုခေါ်လိုက်တယ် app ရတယ်ဆိုလို့ရှိရင်တော့ cd ဆိုပြီးတော့ဒီ god ထဲကိုဝင်ပါhold ထဲကိုဝင်ပါစသဖြင့်ဒီလိုမျိုးလုပ်နေရပါမယ်ဗောနော်ဒီမှာ Linux command တော့မရအောင်ကျွန်တော် Linux command ကြီးရိုက်နေလို့ okay ဆိုတော့ anyway ထားတော့အဲ့နေရာမှာကျွန်တော်ကဘာလို့မှလဲဆိုလို့ရှိရင်တော့ဒီ right click ပေါ့เนาะဒီမှာ show more ဆိုတဲ့ option ဆိုတဲ့အထက်မှာ git bash ဆိုပြီးတော့ရှိပါတယ်ဒါက Linux command ကို support ပေးတာပါ okay เนาะအဲ့တော့ဒါလေးမရဘူးဆိုလို့ရှိရင်ဒီ git bash ကိုအသုံးပြုလို့ရပါတယ်အဲ့သူကဘယ်လိုမျိုး install လုပ်ရမလဲဆိုတာကိုခုနက YouTube ထဲမှာသွားပြီးတော့သွားရှာလို့ရပါတယ်ဟုတ်ပြီเนาะဆိုတော့ Windows အသုံးပြုတဲ့ Lana တွေအတွက်ကကျတော့ cmd ဆိုပြီးတော့ရိုက်ချလိုက်အဲ့ဆိုလို့ရှိရင်ဒီ cmd မှာဒီ god ဆိုတဲ့ folder ရဲ့အောက်ကိုရောက်ရှိနေမှာလိမ့်မယ်ကျွန်တော်မှာကဒီ virtual သုံးထားတဲ့အတွက်ပေါ့เนาะဒီနေရာမှာပြဖို့ကကျတော့အခက်အခဲနဲ့ရှိတယ်ဒီတိုင်းလေးပဲရိုက်လိုက်ပါအဲ့ဆိုလို့ရှိရင်တော့ဒီမှာ Windows ပေါ့နော်ပြီး desktop ဆိုတဲ့အထက်ကဒီ good ဆိုပြီးတော့ဖြစ်နေပါလိမ့်မယ်ဟုတ်ပြီနော် okay ထားလိုက်ဒါက Windows ကိုအသုံးပြုတဲ့ Lana တွေအတွက်ကျန်တဲ့ asset တွေအားလုံးကုန်ကနော်ကျန်တဲ့ asset တွေအားလုံးကုန်ကကျွန်တော်တို့ဒီမှာဒီ Mac နဲ့အသုံးပြုတာ Linux နဲ့အသုံးပြုတာ Windows နဲ့အသုံးပြုတာတွေအားလုံးကုန်ကအတူတူပဲဖြစ်တယ်ဟုတ်ပြီနော်ဆိုတော့သင်ခန်းစာလေးကလည်းရှိတယ်အခုမှကျွန်တော်တို့ဒီ Vite ကိုအသုံးပြုပြီးတော့ install လုပ်မှာဖြစ်ပါတယ်ဆိုလို့ရှိရင်တော့ဒီ command လေးကို click နှိပ်သွားလိုက်မယ်အဲ့တော့ copy ကူးသွားပြီပေါ့ copy ကူးသွားတဲ့အခါမှာဆိုလို့ရှိရင်ခုနက
ဒီမှာပဲဆိုပါစို့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာကြည့်လိုက်ပါ god god ဆိုတဲ့ folder ရဲ့အောက်ကိုရောက်ရှိနေပြီဖြစ်တယ်ဟုတ်ပြီနော်ဆိုတော့ god ကိုရောက်ရှိနေပြီဆိုတော့ခုနက command နဲ့ control v နဲ့ပေးချလိုက်ပါပြီးသွားတယ်ဆိုလို့ရှိရင်တော့ enter ဆိုပြီးတော့နှိပ်ချပေးလိုက် okay နော်ဒါဆိုလို့ရှိရင်ဒီမှာ vite ဆိုတဲ့ project လေးရှိပါတယ်အဲ့တော့ကိုကြိုက်တာရေးပါဟုတ်ပြီနော်ကြိုက်တာရေးချင်တယ်မှာ vite project ကသူ့ရဲ့ default လေးဖြစ်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်ကဒီနေရာမှာ react test tit ဆိုတဲ့နာမည်လေးပေးလိုက်ပါမယ်okay နော်နာမည်လေးပေးလိုက်တယ်ပြီးသွားရဲဆိုလို့ရှိရင်တော့ enter ဆိုပြီးတော့ခောက်ချပေးလိုက်ပြီးသွားရဲဆိုလို့ရှိရင်ဒီနေရာမှာ terminal လေးရှိပါတယ်ပေါ့နော် terminal sorry ဒီနေရာမှာ select ရွေးလို့ရတဲ့နေရာလေးပေါ့နော် terminal မှာပေါ်နေတယ်အဲ့တော့ vanilla လား view လား react လားပြီးတော့အောက်ကဒီ framework တွေလာပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်ရွေးလိုက်မှာက react ကိုပဲရွေးရမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်အခုလက်ရှိသင်ယူနေတာက react ဖြစ်တယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်တော့ဒီမှာ use အသုံးပြုပါ arrow key ကိုအသုံးပြုပါအပေါ်နဲ့အောက်နဲ့ရွေးဖို့အတွက်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ဟုတ်ပြီးကျွန်တော်တို့ react ကိုတွေ့ပြီးရပြီးကြိုက်ပြီးဆိုလို့ရှိရင်တော့ enter ဆိုပြီးတော့နှိပ်ချပေးလိုက်ပါဆိုလို့ရှိရင် accept ပေးသွားပါလိမ့်မယ်ခုနကဒီ Windows ကိုအသုံးပြုတဲ့ liner တွေအတွက်ကလည်းပဲခုနက CMD နဲ့အသုံးပြုဖို့ကျွန်တော် recommend ပေးပါတယ်ဟုတ်ပြီနော်CMD နဲ့အသုံးပြုပါနော် Gbash နဲ့အသုံးမပြုပါနဲ့ Okay ဒါလေးရပြီဆိုလို့ရှိရင်တော့ဘယ်လိုလုပ်မလို့ enter ဆိုပြီးတော့ခောက်ချပေးလိုက်ပါဒါဆိုလို့ရှိရင်တော့ဒီနေရာမှာကျွန်တော်တို့ JavaScript လားဒါမှမဟုတ် JavaScript မှာ SWC လား TypeScript လားအများကြီးရှိတယ်ဆိုတော့ဒီနေရာမှာကျွန်တော် JavaScript ကိုပဲရွေးပါမယ် enter ပါပြီးသွားတယ်ဆိုလို့ရှိရင်တော့ CD ပေါ့နော် ဒီမှာ done ပြီးသွားပြီပေါ့နော်နောက်အခု run ပါလေအဲ့တော့ဘယ်နာကို run ပါလဲ CD ဆိုတော့ react test ကိုဝင်သွားပါနဲ့ Okay ရတယ် CD reacd react test အဲ့လိုဘာလို့ဒီထဲကိုဝင်ခိုင်းတာလဲဆိုလို့ရှိရင်เนาะအခုလေးရှိကျွန်တော်တို့နောက်ဆုံးရောက်ရှိနေတာက god ဆိုတဲ့အထဲမှာပဲဖြစ်တယ်ဟုတ်ပြီเนาะအဲ့တော့ liner တို့လည်းပဲဒီတိုင်းလေးလုပ်လိုက်ပါ god ဆိုတဲ့အထဲမှာပဲဖြစ်တယ်ဆိုတော့ဒီထဲကိုကြည့်လိုက်အဲ့ဒါ god folder လေး god folder ရဲ့အထဲကမှာgod ဆိုပြီးတော့ဖြစ်နေပါသေးတယ်သဘောပေါက်မယ်เนาะ god ဆိုပြီးတော့ဖြစ်နေပါသေးတယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလို့အဲ့တော့ cd ဆိုတာက change directory ကိုပြောတာပဲအဲ့တော့ cd react test ဆိုပြီးတော့ဒီလေးဝယ်လိုက်တယ်ပြီလေဒီ folder ရဲ့အထဲကိုရောက်ရှိသွားပြီဖြစ်တယ်ဒီ folder ရဲ့အထဲကိုရောက်ရှိသွားတော့ခုနက npm install npm reddef ဆိုပြီးတော့တခါတည်းရိုက်ထည့်လိုက်မယ်ဆိုလို့ရှိရင်တော့ react ကိုစတင်ပြီးတော့အသုံးပြုလို့ရနေပြီဖြစ်ပါတယ်ဒါပေမဲ့သတိပြုပါဘယ်သူကိုသတိပြုရမှာလဲဆိုတော့ Windows ကိုအသုံးပြုထားတဲ့ liner တွေအတွက်ကအခုလိုမျိုး cd ဆိုတဲ့ command က liner တို့ရဲ့ Windows မှာအဆင်မပြေပါဘူးအဲ့တော့CMD ကိုအသုံးပြုထားမယ်ဆိုလို့ရှိရင်ပေါ့နော်ဒါပေမဲ့ Git ကိုအသုံးပြုထားမယ်ဆိုလို့ Git ကိုအသုံးပြုထားမယ်ဆိုလို့ရှိရင်တော့ရတယ်ဒါပေမဲ့ဘာမှမလုပ်ပါနဲ့လွယ်လေးပါကျွန်တော်တို့ဒီလိုမျိုး comment ကိုရလာပြီမလားဟုတ်တယ်နော်ဒီလိုမျိုး comment တွေ့ပြီးဒါလေးတွေလည်းတွေ့ပြီးဆိုလို့ရှိရင်ဘယ်လိုလုပ်မလို့ဆိုတော့ပိတ်ချလိုက်ပါပိတ်ချပြီးတော့သူကိုပြန်ဖွင့်လိုက်ဖွင့်ပြီးသွားတဲ့အခါမှာဆိုလို့ရှိရင်ဒီမှာတွေ့လား react test ဆိုပြီးတော့ရှိပါတယ်ဒါလေးကိုကျွန်တော်တို့ VS Code ဖွင့်လိုက်ဟုတ်ပြီနော်ခဏလေးright click ဒီမှာ new windows ပေါ့နော်အဲ့တော့ဒါလေးဖွင့်လိုက်တယ်ဒီအပြင်မှာကကြတော့ main folder ကြီးเนาะတကယ်ကျွန်တော်တို့အသုံးပြုမှာကဒီမှာကျွန်တော်ခုနကနောင်မယ်ပေးလိုက်တဲ့ဒီ folder ကိုပဲလမ်းပြီးတော့အသုံးပြုမှာဖြစ်တယ် okay ဒါဆိုတော့ကျသူ့ကိုဒီတက်ကိုဆွဲထည့်လိုက်ဟုတ်ပြီเนาะဒီတက်ကိုလမ်းပြီးတော့ဆွဲထည့်လိုက်ပြီးသွားတယ်ဆိုလို့ရှိရင်ကျွန်တော်တို့စတင်ပြီးတော့အသုံးပြုလို့ရပြီပဲဖြစ်ပါတယ်ဆိုတော့ဒီတက်ကိုဆွဲထည့်လိုက်ပြီဆိုလို့ရှိရင်ပထမဦးစော run ရမှာကကျွန်တော်တို့ကြည့်လိုက်ပါအခုဒီမှာကြည့်လိုက် reacd react test ဒီမှာ main လေးတွေ့နေရပါတော့ react test ဆိုတဲ့ဒီစာတန်းလေးပေါ့เนาะအဲ့တော့ကျွန်တော်တို့ရဲ့ terminal မှာကလည်းဒီတိုင်းလေးဖြစ်နေတာလားတစ်ချက်စစ်ပါဒီတိုင်းဖြစ်နေမှရပါမယ်เนาะအဲ့လိုမျိုးမဖြစ်ဘူးဆိုလို့ရှိရင်တော့အစစ်ပြေမှာမဟုတ်ဘူးခုမှစပြီးတော့လေ့ကျင့်နေအဲ့တော့ဒီတိုင်းလေးဖြစ်နေမှရပါမယ်မဟုတ်ရမှာတော့မဟုတ်ဘူးအဲ့တော့ဘယ်လိုလုပ်မလို့ nbni ဆိုတာက install install နဲ့ပြောတာ ਨੇ အတူတူပဲဖြစ်တယ်ဆိုတော့ကျွန်တော်ဒီ nbni enter ဒါဒီပထမဦးဆိုကျွန်တော်တို့ run ပေးရမယ် command လေးဖြစ်ပါတယ်အချိန်ကလေးအနည်းငယ်ကြာပါလိမ့်မယ်စက္ကန့်ပိုင်းလောက်ပါပဲကျွန်တော် create react နဲ့သွားတာထစ်စားနေဆိုလို့ရှိရင်เนาะသူကအချိန်တွေအများကြီး10မိနစ်2မိနစ်လောက်ကျွန်တော်တို့တက်တာပါတယ် okay เนาะဆိုတော့ nbni ကအရန်မြန်ပါတယ်ခဏလေးစောင့်နေပေးလိုက်ပါ
Okay install တင်တာကျွန်တော်တို့ဒီ npm install လုပ်တာအောင်မြင်သွားပြီဆိုလို့ရှိရင်เนาะနောက်ထပ် run ပေးရမယ့် command လေးတစ်ခုရှိပါတယ် npm run dev ဆိုပြီးတော့ဖြစ်ပါတယ် enter ဆိုပြီးတော့နှိပ်ချပေးလိုက်ပါဒီလိုမျိုး enter ဆိုပြီးတော့နှိပ်ချပေးလိုက်တဲ့အခါမှာဆိုလို့ရှိရင်ခဏလေးစောင့်ကြည့်ကြည့်ပါဒီနေရာမှာ https ဆိုပြီးတော့ဒါလေးတိုးလာပါလိမ့်မယ်โอเคเนาะဆိုတော့ခုနကကျွန်တော်တို့ကြည့်လိုက်ပါတယ်ဗာလေးကြည့်လိုက်တာလဲဆိုတော့ npm I ဆိုပြီးတော့လုပ်လိုက်တယ်ဒီလိုမျိုး npm I ဆိုပြီးတော့ဒီကျွန်တော်တို့ package တွေကိုပေါ့နော် install တင်လိုက်တဲ့အခါမှာဆိုလို့ရှိရင် node module ဆိုတဲ့ဒီ folder လေးတစ် folder ထပ်ပြီးတော့တိုးလာပါလိမ့်မယ်တတိပြုပါဒီ folder လေးဒါတကယ်လို့မပါလာဘူး npm ကလည်းပဲလုပ်လိုက်တယ်ပြီးသွားတယ် node module ဆိုတဲ့ဒီ folder လေးကမပါလာဘူးဆိုလို့ရှိရင်တော့ lana တို့ရဲ့ computer ကို VPN ကြော်ပေးထားဖို့လိုအပ်ပါတယ်တော့ပေါ့ပါမယ်နော် okay ဆိုတော့ npm run ဆိုပြီးတော့နှိပ်ချလိုက်တယ်ဆိုလို့ရှိရင်ဒါလေးရလာလိမ့်မယ်အဲ့တော့ဘာမှမလုပ်ပါနဲ့ကျွန်တော်တို့ keyboard ကနေပြီးတော့ control လေးဖြည့်ပါနော်အပြည့်ရတယ်ဆိုတော့ကျွန်တော်တို့ mouse နဲ့သူ့ကိုကလေးလိုက်ပါဒါဆိုလို့ရှိရင်ဒီမှာကြည့်ကြည့်လိုက်ပါ file real နဲ့ဒီလိုမျိုးကျွန်တော်တို့နောက်ဆုံးရလက်ကိုပြန်ပြီးတော့ပြန်ရရှိလာမှာဖြစ်ပါတယ် okay ဒါဆိုလို့ရှိရင်တော့ lana တို့အနေနဲ့ file ကိုအသုံးပြုပြီးတော့ real ကို install တင်တာလောက်ပါလွယ်ကူ accept ပေးသွားပြီဖြစ်ပါတယ်ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်တော့နောက်ထပ်သင်ခန်းစာမှာကျွန်တော်တို့ပြန်ပြီးတော့တွေ့ပါမယ်အားလုံး thank you ပါ